너는 우리 전에 남둬 UAB. UAB with you on your journey of life. မင်္ဂလာပါကျွန်တော်နန္ဒပါ 7 TV 7 PN ရဲ့ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ်ရဟမင်းကြီးရဲ့ဝတ်ပြုစုတောင်းပွဲကိုတက်ရောက်ဖို့လူ2000ကျော်ရန်ကုန်ရောက်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပေါ်ရဟမင်းကြီးရဲ့ဝတ်ပြုစုတောင်းပွဲကိုတက်ရောက်မဲ့သူတွေလိုက်ပါလာတဲ့အထူးရထား2စီးနဲ့ပုံမှန်ခီးစဉ်ရထား2စီးဟာဒီကနေ့မနက်ပိုင်းမှာရန်ကုန်ဘူတာကြီးကိုစားရောက်လာပါတယ်။အဲ့ဒီရထားတွေကမြစ်ကြီးနားမြို့ကနေထွက်ခွာလာတာဖြစ်ပြီးတော့စုစုပေါင်းခီးသည်2000ကျော်လိုက်ပါလာတာပါ။ရထားနဲ့လိုက်ပါလာတဲ့ခီးသည်တွေအတွက်ရန်ကုန်မြို့ကခရစ်ယာန်ဘုရားကျောင်း2ကျောင်းနဲ့အောက်ဆန်းအကစားကွင်းမှာနေထိုင်ဖို့စီစဉ်ပေးထားတယ်လို့သိရပါတယ်။ပုံရိုင်းမင်းကြီးရဲ့မြန်မာနိုင်ငံခီးစဉ်ဟာနိုဝင်ဘာ28ရက်မှာစတင်မှာဖြစ်ပြီးတော့၄ရက်တာကြာမြင့်မှာလည်းဖြစ်ပါတယ်။ခီးစဉ်တွင်မှာပုံရိုင်းမင်းကြီးကနေပြီးတော့တွားရောက်ပြီးတော့ဆိုးရဖွဲ့ကြီးကဲတွေနိုင်ငံတကာတန်တမာတွေနဲ့ဖွဲ့စည်းတွေကိုတွေ့ဆုံမယ်လို့သိရပါတယ်။နိုဝင်ဘာ29ရက်မှာတော့ရန်ကုန်ဝါကျက်ကဆန်ကွင်းမှာပုံရိုင်းမင်းကြီးကကက်သလစ်ဘာသာဝင်တွေနဲ့တွေ့ဆုံသွားမှာဖြစ်ပါတယ်။နောက်ထပ်သတင်းပုံအနေနဲ့မိခင်နဲ့ကွယ်ပြီးတောထဲမှာမျက်စိလည်နေတဲ့ရတားစင်ပါလေးကိုဝင်းကဘောစင်စခန်းကိုပို့မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မိခင်ဖြစ်သူနဲ့ကွယ်ကွာသွားလို့အနောက်ယူမာထဲမှာမျက်စိလည်နေတဲ့ရတားရွယ်စင်ပါလေးကိုဝင်းကဘောစင်ထိန်ထိန်စခန်းကိုပို့ပြီးစောက်ရှောက်သွားမယ်လို့သိရပါတယ်။ ARI တိုင်းမှာရှိတဲ့ရေလိန်တစ်ထုတ်လို့စခန်းမှာအဲ့ဒီစင်ပါလေးကိုဒေသခံတွေရဲ့သတင်းပေးချက်အရတွေ့ရှိခဲ့တာပါ။စင်ပါလေးရဲ့အသက်15ရက်သားလောက်ပဲရှိသေးတယ်လို့စင်စရာဟောကခန့်မှန်ပါတယ်။တော်တူခဲ့တဲ့အတွက်ခနာကူမှာထရားတွေအများကြီးဖြစ်နေကြအောင်စေးကုပေးထားရတယ်လို့လည်းသိရပါတယ်။စင်ကလေးကအရက်အမြင့်2ပေ၈လမှအလျား3ပေခန့်ရှိပါတယ်။ညီမစင်မျိုးနွယ်ဖြစ်ပြီးတော့မျိုးစားကောင်းတဲ့စင်နဲ့မှပါဝင်တယ်လို့တိလုံငန်းဦးစီးဌာနရဲ့မှတ်တမ်းတွေကဖော်ပြထားပါတယ်။ပတင်ခိုင်မှာအခုနှစ်တွင်လက်ရှိစင်ကလေးပါဝင်အရွယ်မြောက်သေးတဲ့စင်ကလေး3ကောင်ဖမ်းဆီးရမိထားပါတယ်။ဒါပေမဲ့အဲ့စင်လေးတွေကတခါတော့တည်ဆုံးခဲ့ပြီးကျန်ရှိတဲ့စင်ကလေးတွေတော့စင်ပြည့်စုံဆောက်ရှောက်ရေးနေရာကိုပို့ထားပြီးတော့ပြည့်စုံဆောက်ရှောက်ထားတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကျောင်းနေအတွက်တန့်စင်ငန်း9000နီးပါးလိုအပ်နေတယ်လို့ပညာရေးဝန်ကြီးပြောဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ခြေကပညာကျောင်းတစ်ချောင်းချင်းစီရဲ့တန့်စင်ငန်းလိုအပ်ချက်အရတနင်္ဂနွေလမှာစုစုပေါင်းတန့်စင်ငန်း9000နီးပါးလိုအပ်နေတယ်လို့ပညာရေးဝန်ကြီးဒေါက်တာမျိုးသိန်းကြီးကပြောလိုက်ပါတယ်။ဒီကနေ့ဘူထရောင်ကစိန်ပေါ်ကျောင်းမှာပြုလုပ်တဲ့ကမ္ဘာ့ရှေ့များနေအခမ်းအနားမှာပညာရေးဝန်ကြီးကပြောလိုက်တာပါ။လက်ရှိတနင်္ဂနွေလမှာခြေကပညာကျောင်း4000ကျော်ရှိပြီးတော့ကျောင်းသားကျောင်းသူဥယျာဉ်9000ကျော်ရှိပြီမဲ့တန့်စင်ခန်းကတော့စုစုပေါင်း39000ကျော်ကိုသာအသုံးပြုနေရတယ်လို့ဝန်ကြီးရဲ့ပြောကြားချက်အရသိရပါတယ်။ကျောင်းတိုင်းမှာယောက်ျားလေးအတွက်အနည်းဆုံးတန့်စင်ခန်းတစ်ခန်းမိန်းကလေးအတွက်အနည်းဆုံးတန့်စင်ခန်းတစ်ခန်းရှိတာပါ။ဒီကနေ့မှာကမ္ဘာ့ရေအများနေကိုအခြေခံပညာကျောင်းတွေမှာကျင်းပရတာအိန္ဒဟာမိသားစုကျမ်းမာရေးကျောင်းသားကျောင်းသူတွေကျမ်းမာရေးအတွက်အင်တာအရေးကြီးရဲ့အတွက်တန့်တန့်ရှင်းရှင်းထားကြဖို့လိုအပ်တယ်ဆိုတဲ့အချက်ကိုအသိပေးချင်တာလို့ပြည်သူ့ကျန်းမာရေးဦးစီးဌာနညွှန်ကြားမှုချုပ်ဒေါက်တာတာထွန်းကျော်ကဆိုပါတယ်။ဒီကနေ့ခန်းသားတော့ပညာရေးဝန်ကြီးဌာနကျန်းမာရေးဝန်ကြီးဌာနနဲ့တန့်စင်မြတ်တာဖောင်ဒေးရှင်းတို့ကနေစီစဉ်ကျင်းပတာဖြစ်ပါတယ်။နောက်ဆုံးသတင်းပုဒ်အနေနဲ့ Black Friday မှာအမေရိကန်မှာ online ဈေးဝယ်မှုကနေဒေါ်လာ1ဘီလီယံကျော်ရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Black Friday ဈေးဝယ်ကာလမှာအမေရိကန်နိုင်ငံရဲ့ online အသုံးပြုဈေးဝယ်မှုကနေဒေါ်လာ1ဘီလီယံကျော်အထိရောက်ရှိခဲ့ပါတယ်။ပုံမှန်ဆိုရင်ကျေးဇူးတော်နေ့အပြီးနောက်တစ်နေ့မှာသတ်မှတ်တဲ့ Black Friday မှာကုန်ပစ္စည်းတွေကိုဈေးလျှော့ပြီးရောင်းချတဲ့အတွက် Store ဆိုင်နဲ့ Supermarket တွေမှာလူတွေစီကားနေလေးရှိပါတယ်။ဒါပေမဲ့အခုနှစ်မှာတော့ကိုယ်တိုင်အပြင်ထွက်ပြီးဈေးဝယ်သူတွေနှဲသွားပြီးတော့ online ကပဲကုန်စည်ပစ္စည်းတွေကိုအဓိကမှာယူခဲ့ပါတယ်။ Black Friday မှာအမေရိကန်တနင်္ဂနွေလုံးတိုင်းတာကနေ online ကနေဈေးဝယ်ယူမှုဟာဒေါ်လာ 1.52 ဘီလီယံမိုးရှိခဲ့ပြီးတော့မနစ်ကနဲ့နိုင်ရှင် 16.8 ခန့်လုံးပိုများလာတာပါ။အမေရိကန်အနှံ့အပြားဈေးလျှော့ရောင်းတဲ့ဆိုင်တချို့မှာတော့တန်းစီပြီးစောင့်ဆိုင်းနေသူတွေရှိပေမဲ့အရင်နှစ်ကလောက်တော့မများတော့ပါဘူး။ online ကနေဈေးလျှော့ရောင်းတဲ့ဆိုင်တွေကိုချိတ်ဆက်ဝယ်ယူလို့ရတာကြောင့်ဈေးဝယ်သူတွေကအပြင်သိမ့်မထွက်တော့ပဲနေရင်ကနေလှမ်းပြီးမှာယူတဲ့နည်းလမ်းကိုပုံမအသုံးပြုလာကြတာလို့လည်းသိရှိရပါတယ်။ 7 TV ရဲ့ည9:00 တိုင်းသတင်းတွေကိုညစဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ UAB with you on your journey of life.